အားလုံးမင်္ဂလာပါကိုရီးယားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေလက်တွေကြည့်ပြီးရင်ဒေါ်တာရတယ်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်လက်တွေကြည့်ပြီးရင်ဒေါ်တာရပါတယ်ဒီနေ့မှာဆယ်တော်ကြီးဟာစင်းနေသူရော့ဆက်ပြီးဖုံးပရန်ပြားကြီးကုံသားတဲ့ဖြစ်အော်ပြားကြီးကုံသားပါလားဟုမတ်တမက်ညင်ညူမိလိုက်ရမှာနောက်နေ့မှာပြားကြီးလူသူများအများအပြားရောက်လာလေရာဆယ်တော်ကြီးသည်အားစိတ်ကိုလက်တွေသိနေပြီးရှင်းစင်တော်မူလေတယ်အခါတွင်လဲပဇွန်တော်ရှိတကားကြီးဥမောင်ရင်တို့ဆရာတော်ကြီးဆုံးခံကြွလာ၏ထိုကဥမောင်လဲဆရာတော်ကြီးကိုရော့တဲ့တွေ့လိုက်တဲ့အခါမှာအနီးနားတွင်ရှိတဲ့ကျွဲကောသီးအားလှူလိုက်လေတယ်နောက်မှစဉ်းစားမိသည်မှာဆရာတော်ကြီးဟာမွန်ပြည်နယ်ကနေရန်ကုန်တို့ဆုံးခံကြွတော်မှဖြစ်နိုင်မှုသုံးသက်ပြီးကားအဖြစ်တပိတ်အိုင်တော်ရတို့လိုက်သွားလေတယ်တပိတ်အိုင်တော်ရကြောင့်တို့ရောက်တော့အခါမှာဒမစီလက်နဲ့ဆရာတော်ကြီးကိုဖူးတွေးရတဲ့ဖြင့်မနက်ကဆုံးခံကြွခြင်းအားမေ့လျှောက်လေတယ်ဆရာတော်ကြီးကဘယ်မှမကြွဘူးမိန်တော်မူတဲ့အခါမှာကျောင်းရနိုင်မိမိလူထားကျွဲကောသီးအားပြပြီမနက်ကနေပြီးတော့လွတ်လပ်တာပါဖရာဦးထပ်မံလျှောက်လိုက်လေတယ်သူကဆယ်တော်ကြီးကမနက်ကလူတယောက်လာလူသွားတာဦးမိန်တော်မူပြီးလေရင်ဒီကိစ္စကိုဘယ်သူမှရှောင်မကြောပါနဲ့မနက်ကကျွဲကောသီးစားခြင်းသိပုံမိလိုက်လေဦးပြောပြလေတယ်သူတို့နေတဲ့တွင်ရန်ကုန်မှပဇွန်တောင်မော်လမြိုင်တထုံမော်တမမြို့တွေမှာဆယ်တော်ကြီးဟာဆုံးခံဖုံးတွေ့ရသူများအများများရှိသည်ဟုဆိုပါတယ်လွန်စွာအောင်ပဲကောင်းပါတယ်တိလာဤကုံကပြောပြရင်မကုံအောင်ဖြစ်ပြီးအရှိန်အဝါကလည်းကြီးမားလာပါတယ်တိလာနဲ့ပြည်စုံတော်သူသည်ဘေးသာပင်ရသည့်ထက်ပို၍တာလွန်ပြည့်စုံ၏ဟုအထက်ကရာဆရာတို့ကဖွင့်ဆိုတော်မူလေတယ်တိလာဤဆွမ်းမကားဒီကအောင်းအောင်းကုန်နိုင်မွယ်မရှိပါဘဲတကားဟုတ်ကဲ့ပါဗျအခုကျွန်တော်ပြောပြပေးသွားတာကတော့လက်တွေကြည့်ပြရင်လူတားရတယ်ဆိုတဲ့အကြောင်းလေးဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်